တလွဲလုံးလိုက်ရမှခြေနဲ့ကြသူများအားလုံးပဲမင်္ဂလာပါခင်ဗျဘာမှစမ်းများကနေပြန်လဲကျူးစိုးပါလိမ့်ကျွန်တော်တို့ကအနေနဲ့များတော့အလုံးမှာတလွဲတွေဂျုံပူးကြပါလိမ့်လူစရာမားတွေမကင်းတဲ့တရားတွေမလို့ဒီလိုလွဲချော်မှုတွေကိုတော့နားလဲပြေးလို့ရပါမယ်အခုပြောပြမယ့်ဒီငနေတွေကတော့ကျွန်တော်ရဲ့သီးခံနိုင်စွမ်းကိုစမ်းတမ်းနေပါလိမ့်ဘလောက်ထိလဲဆိုရင်ထမင်းစားရင်တော့မှထမင်းလုံးနဲ့ပါးစပ်ပေါက်ချော်ထဲမဲ့ထိကိုလွဲတယ်ရှားပါတဲ့တရားတွေပါကဲအစင်းသမီးပြီဆိုရင်တော့အရာအလုံး okay ဆိုပြနေမနေတတ်ဘူးဆိုရင်ငမွေတို့မဟုတ်တဲ့ငါတလဲတို့ဆရာကြီးတွေစီကိုတစ်ချက်လောက်သွားပြီးဆေးဆေးကြည့်လိုက်အောင်ပါနော်လုံးချင်ပြီဆိုရင်ရှင်းအောင်မကြည့်ဇွတ်တိုးတတ်တဲ့လူမျိုးနဲ့အလုပ်တစ်ခုတည်းတူတူလုပ်ရတာကလည်းမျက်ခုံးခက်လို့လို့ပါပဲ။တနေ့နဲ့ကိုပါဖြစ်သွားမလဲရင်ခုံနေရတာနေနဲ့အလုပ်ပြင်းဖို့ချိန်ကုန်ရှိမှာမဟုတ်ပါဘူး။ Q ground ကြိုက်ဖန်းဆွယ်စကမုံကွက်ကွင်းကြီးမြင်ကျင်တော့ဒီလိုကိုသာကြည့်လိုက်သင့်ပါလေ။လက်နဲ့အသာတွန်းဖယ်လိုက်ရတဲ့ကိစ္စကိုတူကြီးတမမနဲ့အားပါထုချနေမသိရင်အလုပ်စူးစမ်းသူလေးပေါ့။သင်ကအိမ်ဆောက်တဲ့ခါမှာ TV တင်စားဆင်မွေးကျင်တဲ့လူဆိုရင်ဒီပြန်သမားကိုငှားဖို့ကြံပေးချင်ပါလေ။ပြန်ထုတ်ချင်တော့အကုန်လုံးရိုက်ဖြိုမှကျုပ်မယ်ဂိမ်းပါ။ကိုအလုပ်ကကားပင်စားဖြစ်ပေမဲ့လေပါရမီကဖြန့်စည်းသမားတယောက်ဖြစ်နေတဲ့အခါကျင်းသွားစီအောင်လို့ပဲ save trap ပို့အိမ်ပါရင်ဘယ်လီရနိုင်မယ်ခွေးကြီးရောက်ရှိလာပါပြီငွေကုန်ကြေးကြလဲတတ်တာတို့တခုတည်းနဲ့နှစ်မျိုးသုံးလို့ရပါတယ် TikTok ဆယ်လေးကြီးအနေကတော့သူတင်မဲ့ video ပေါင်းပေါင်းမသိပေမဲ့သူ့ဖုန်းကတော့ပေါက်သွားရှာပါပြီအခုလို့ရုတ်တရက်ကြီးကိုရှိဘွားကနေ6000ဆုံထွက်လာခဲ့တိတ်တော့လမ်းမသွားပါနဲ့ဒါတည်းမဟုတ်ပဲလူတယောက်ထေချောကြတာလည်းဖြစ်နေနိုင်ပါတယ်မြေလေကောင်ဘီယာဘူးလေးကိုင်းလေတဟူးနဲ့အပြင်ပြင်ဆွေးနေတော့မော်တာဆက်ကြီးရောက်ရောက်သွားတဲ့ခါတင့်နေတဲ့လက်ပြပဲကူးမလားတခြားဆက်လေးစည်းလာပဲထိုင်ဆောင်မလားကြိုက်တာရွေးနိုင်ပါတယ်ဒီမဲ့အမြင်အောင်ဘလို့ဆူချတယ်တည်ကျင်သူစီထားတဲ့အုပ်တွေကိုသာကြည့်လိုက်တဲ့ပါလေ။လှိုင်းတွန်လေးနေဆိုတော့တမျိုးလေးတော့ဆန်းသွားတာပေါ့ဗျာ။ကိုကကျူကိုဒူးတော်မြောင်းရတဲ့ခေကြီးမှာဒီလိုမလို့တခြားလူကိုယုံစားပြီးအားပါမျက်နှာမော့ပေးထားလိုက်ပါသေးတယ်။ကံများကောင်းကျင်တော့လည်းစပါးသွားစရာမလိုပဲအလုံးလုံးနေနေတဲ့မျက်နှာပေါင်းတင်နိုင်တဲ့ခွင်းကဆန်းဆန်းမြတ်မြတ်ကြီးကိုရောက်လာပါလေ။ကောင်တာထိုင်နေမမကတော့ငါသက်သာရင်ပြီးရောနင်းအားနဲ့ကြိုက်သလိုလှုပ်ဆွဲထားဖမ်းလိုက်တာဟိုကတကွက်ပြသွားခဲ့ပါပြီ။ဒီဘက်တော့ဘာမှမပြောကျင်တော့ပါဘူး။ပြန်လာတဲ့ကဒူးကမျက်နှာကားတွေတေချာဝှက်ခဲ့ဖို့ပဲမှားလိုက်ချင်ပါတော့လေ။ကလာပလိုင်းလို့ပြောအောင်ကလည်းကားကအနက်နဲ့ဖြူပဲရှိတာပါဒါအော်တော်မှသူ့ကားဖြူကိုပေးထားပြီးတော့သူများကခတ်တီနဲ့သွားဖွင့်နေဒီပဲအစိတ်ကလမ်းမှာကြာကြံခဲ့ဝင်သွားပြီတွင်းကောက်ထားပေးလိုက်ကြပါအောင်နော်ဖုန်းကိုဒီတိုင်းသွားမှပြင်းလာပြီဆိုရင်ဒီလိုမျိုးအကြော်မုံလေးကစီဘူးလေးပြစ်ထည့်ပြီးတော့ကြော်စားကြည့်နိုင်ပါလိမ့်တာဝန်ရဒလီပို့ရပေမဲ့ဆိုင်ရှင်နဲ့မန်နေဂျာမတည့်နေတဲ့အခါခတ်ချီပဲဝင်ဆောင်မှုပေးခဲ့ပါလိမ့်ဂျင်းဂျင်းလည်းနဲ့ဖျက်ဆက်ကြီးကိုဆက်မပိတ်ပဲကိုပေးအသာချပြီးတော့ဘာမှဖြစ်သလိုနေပြနိုင်တဲ့စကေးကတော့တော်ရုံအခွက်ပြောင်းနေလေဘယ်တော့မဟုတ်နိုင်ပါဘူးဒီလိုကတော့မြေပြင်မှာအကာကောင်းနေမိမဲ့သူကြည့်ပြီးတော့ဆင်းရမယ်လေနေဖို့ရှာလပတ်ကြီးတောက်ပြီးတော့နောက်ကျုံးပြစ်တယ်လို့ဖြစ်နေလောက်ပါလိ။လေးရွာရင်းဆွဲစကားကိုတဆင့် version မြင်လိုက်တဲ့အခါမှာရေးရွာရင်းလို့ဖြစ်လာပါတော့လေ။ဘွားမင်းချင်းတွေကလဲဆင်းနေရပြီမဲ့စိတ်ကတော့မမစီမာဆိုရက်ခစ်တဲ့နွားလာဥစ္စာလေးတွေကိုအလုပ်ခိုင်းတော့မယ်ဆိုရင်နှစ်ခါပြန်ပြီးတော့စဉ်းစားသင့်ပါလိ။ဒါကဂျက်ကီချန်ကမဟုတ်လို့တင်ပြနေရတဲ့လူကိုလည်းဘယ်ကြိုကားမှဆွဲခေါ်သွားတာမဟုတ်ပါဘူး။အလုံးမှလက်ညှိုးထိုးနဲ့သူများကိုအားချောင်းမိန်ပေးခြင်းပြီမဲ့ပြဿနာကကိုကိုယ်တိုင်ဖြစ်နေတဲ့အခါဟိုလူရဲ့ပေါပြားရင်ကလွတ်အောင်ဖနှတ်ချုပ်ပေးဖို့ကြံပေးခြင်းပါလိ။တောင်မြင့်မြင့်တော့တောင်တောင်ဆောက်လို့ဒီမှာတင်းယုံရဲမှာမဟုတ်တော့ပါဘူးမိသားသမားဆိုရေပိုက်ကိုကင်ပြီးတော့မီးလောင်လိုက်ဖျန်းရပြီမဲ့ရေပိုက်ကကိုယ့်ကိုပြန်ပတ်သွားတဲ့ခါစောင်းနေရလုံးလုံးနေရပြီမဲ့ဖျန်းနိုင်တစ်စက္ကန့်တော့မခွဲချင်ဘူးဆိုတော့တဲတဲကဲကဲအကွဲတွေကိုအလုတ်ပေးမိတဲ့ခါမျက်စိအနောက်ခံပြီးတော့ကြည့်ရပါတော့မေးကိုယ့်ရဲ့လက်ဆောလိုက်မှုကလည်းအခုလိုနေမုံတိုင်းကြီးကိုဖန်တီးပေးလိုက်နိုင်ပါလိလူကတော့တခါတည်းရေခဲရိုက်ပြီးသားဖြစ်သွားတာပေါ့ခင်ဗျာဒီလိုမယောင်အောင်စီလူတဲ့လူစားမျိုးကိုတော့ကျွန်တော်တို့မကြာခဏမြင်ဘူးကြပါလိရောက်တဲ့နေရာတောက်မယ်ဆိုဲဘော်ဒါတတိုင်းနဲ့အလုတ်တွဲမိတဲ့ခါဘွားကတော့တော်တော်လေး okay ဆုပ်ပြေနေပါတော့လေဇေနာရီရေစီကမ်းမျိုးလိုက်ပြီးတော့လိန်မော်ကြီးစတူဒီယိုလည်းကျွေးကျင်နေနိုင်မလဲမဖော်ချင်ဘူးဆိုရင်ဒီနည်းလေးစမ်းသုံးကြည့်နိုင်ပါလေညစ်တယ်ဆိုတာလူတွေပဲလှုပ်တတ်တဲ့ຢာမဟုတ်ပါဘူးတခါလေးတိတ်ကိုတိကျမှန်ကန်ပါလေဆိုဲဆက်ရုပ်တွေကလည်းဒီအကွက်ကိုသုံးတတ်ပါသေးတယ်ရန်သူကမာမီကိုကျူးကျော်လာနေပြီဆိုဲသတင်းရချင်းထွက်လာလိုက်တာဆက်ရုပ်ပုံစံပြောင်းဖို့တောင်ချိန်များလိုက်ဘူးဆိုဲ Transformer ကြီးကိုတွေ့မြင်နေရတာပါဒီလိုရှင်းအောင်မကြည့်တတ်တဲ့ကောင်မျိုးကိုလှုပ်တဲ့ခေါ်ထားမိပြီဆိုတော့ဘုရားတရားတားနေဖို့ပဲအကြံပြုချင်ပါလေမဖြစ်နိုင်ဘူးဆိုတာမရှိဘူးလို့ခံယူထားတဲ့အောင်မင်းသမားကြီးတယောက်တရားရဲ့ခန္ဓာရဲ့အောက်ကိုတတ်သက်မဲ့သွားဆိုင်ခေါ်လိုက်တာဖရာသားမားလို့ငါးစားမဖြစ်ပါစေနဲ့ပဲစူတောင်းရတော့မှာပါအချိန်တမနစ်ပေးုံနဲ့တကူလုံးဆွတ်ဆွတ်ဖြူနိုင်မဲ့ special cancer မဲကြီးပေါက်သွားလေသူပဲဖြစ်ပါလိမ့်ဘွားကြီးကိုဘသူကူညီမှမပါပဲတယောက်ထဲတောက်ပါမယ်လို့ကြွေးကြော်ထားတဲ့ခါဖေဖနိုင်မဲပဲကြီးရင်စားဆိုရင်စကားတိုင်းပဲဖြစ်လာပါတော့လေဒီလူကတော့ drama king တော်တယ်လို့ပဲပြောရတော့မှာပါဘန်လီတစည်းနဲ့ကိုမင်းမကိုကျူးဖို့လှုပ်ထားပေမဲ့ချော်လဲသွားလို့လည်းလွယ်လွယ်လေးပဲကောင်းပါလိမ့် style ဖမ်းပြီးတော့မိစဉ်ကြည့်ကပါတော့လေအလုံးမာဒီလိုတကွက်ပြတတ်တဲ့ဆရာကြီးတွေကိုအထာကျတဲ့ပညာပေးနိုင်မဲ့နီးလေးကိုမျှဝေပေးလိုက်ပါလေ။အမိုက်သိမ့်မို့လာပေမဲ့အမိုက်ကိုဖွာတယ်လို့ဖြစ်သွားတဲ့ခိုက်တန်လေးပေါ့ခင်ဗျာ။ရုပ်ရှင်တွေကလည်းဝိုင်ကန်ကြီးရဲ့ဇိမ်မင်းပြင်ဝင်စိန်ကြီးနဲ့အိမ်မက်ကြီးကလည်းလက်တွေမာကင်ဖြစ်လာနိုင်ပါလေ။ဂျော်ကြီးကတော့ခေပေးနဲ့ရှေ့မို့ပြင်ထားပေါ့ဗျာ။စပိန်လဲစီးခြင်းနဲ့နှစ်ဘိန်းစီးကောင်လုံးတင်းတင်းခံမှလည်းကြောက်တယ်ဆိုတော့ဒီလူလိုဘိန်းတက်မောင်းလိုက်ပါ။အနည်းဆုံးတော့တငယ်ချင်းတွေကိုငါကဘိန်းလေးဘိန်းတက်ရင်မောင်းလာလို့အားချောင်းနိုင်ပါလေ။ဖုန်းနေဘလောက်ပဲကြမ်းခံနေပြောပြောဒီအမျိုးကြီးနဲ့ဆိုတော့ iPhone နဲ့မှ i9 တော့ပါဘူးအလုံးရှင်ကအလုံးထဲကိုထဲဝင်သိအောင်လုပ်လို့ဩဝါဒချွေသွားတဲ့ခါအခုလိုပဲလှုပ်ပြလိုက်ပါလိဘေးစင်ကပြတတ်ထားပါရဲ့နဲ့သုံးဝင်ဖြစ်နေရရှာပါပြီပတ်စံမရှိငယ်ပစ္စည်းကိုဖင်းပြန်ကောင်းပြန်စစ်ဆေးတင်နေဆိုတာအလကားအာချောင်းတာမဟုတ်ပါဘူး
ကမ္ဘာအမားဆုံးကြောက်တုံးကိုမတော်ဆရိုက်ကူးခဲ့မိတဲ့ဗီဒီယိုပဲဖြစ်ပါလိမ့်ယုံကြည်နဲ့ဆူတောင်းသွားခင်တေချာပေါ်တစ်ခုခုရပါလိမ့်မယ်နောင်နာတို့ဘာလို့ပေါ့ခင်ဗျာနေရာနေဘာကြီးပဲဖြစ်ဖြစ်ငါလို့ပြီးပေါ့အရေးကြီးတယ်ဆိုတော့လူခွာစာတွေကိုကားပေးမောင်းမိတဲ့အခါဒီလိုပဲအလုပ်ခံလိုက်ရပါတော့တယ်မျက်စိတမိတ်တွင်ပြိုလဲသွားလိုက်တာသူမနဲ့တူဆောက်ခဲ့ပြီးလေလေထဲကအိမ်လေးလိုပါပဲကိုဘကကြီးမလာခြင်းနဲ့ရာကိုဆွဲနေမိတဲ့အခါအစွဲလိုရင်းနဲ့ကိုဘကကြွဆုပ်ဖြစ်သွားနိုင်ပါလိမ့်လည်းနဲ့သာတွန်းတင်ပြီးသွားတဲ့ကိစ္စကိုဖင်ကွန့်ကျင်တော့အခုလိုခေါင်းကွဲမဲ့ခွေးမျိုးနဲ့ထိတ်တိုက်ပြင်းထန်လိုက်ရပါလိမ့်။ဖျက်သီးစီတဲ့အလောက်ကထင်းသောတော့လွဲမဲ့မထင်ပါဘူး။ဒါအောင်မှနောက်ကျင်ပြန်စီရမယ်ဆိုတော့ငိုချင်းတစ်ပုဒ်သာဖွင့်ပြီးတော့အေးရင်ကျူးလိုက်တင်ပါလိမ့်။အလုပ်ပြီးတော့မှမလို့လေးလေးချုံနဲ့ပြောနေကမှအခုလိုခေါင်းကဂျုံမွေသွားတဲ့ခါ။ physics သဘောတရားတွေဘလောက်ရေးကြီးမှန်တက်တည်ပြသွားခဲ့တယ်။သုံးမိန်ဆရာကြီး။တာတာရရှိလာတဲ့မနက်ခင်းလေးမှာမပြောနိုင်တဲ့သူတူကတော့ရှိနေပါပြီ။သူ့ထွားတဲ့သူဆွဲစကားကိုဒီကားသမားကြားဖို့ခဲ့မှတူပါဘူး။နေနေထူပိနေတဲ့လမ်းမကြီးကိုဆက်ကူညီတော့အေးဆေးရှင်းလိုက်နိုင်ပေမဲ့ဒီကားလေးမှာအလုံးမဖြစ်တဲ့အခောက်တွေလည်းရှိတတ်ပါလိမ့် Fast and Furious အကြီးများတဲ့ကားဆရာနဲ့တွေ့တဲ့အခါရေပိုင်ကောင်းလေးဘဝပြည့်ရပါတော့တယ်ဂီးတယ်တွေကတော့ဟိုရောက်ခါမှဘဝသည်ပြန်ဆမယ်ကိန်းပါဒီမလူရှင်ကွာတငယ်ချင်းဆိုတာဒီလိုမျိုးကိုခေါ်ပါလိမ့်ကားကြီးတွေမောင်းနေဆိုတာစတိုင်ကြတော့ဒုက္ခကြီးတဲ့ကိစ္စမျိုးပါဥမာဒီကားလိုပေါ့ဗျကားရောကားပန်းရှင်ရောကနုပညာဓာတ်ခံပြည့်နေဖြစ်နေတဲ့အခါပါလို့လို့ကာရင်လည်းလောရမှာဆိုရယ်ဘိုက်ကချက်ဆင်ရှုံးနေဖြစ်လာပါလိ။တိမိမကိုအတက်နဲ့လောင်းကြီးထပ်ပြီးတော့လောရမှာကိစ္စတွေမှာရုံကြီးကြီးမပုံအပ်မိစေဖို့အရေးကြီးပါလိ။မက်ဆေ့ချ်ကြီးတစ်ခုဖုန်းကောလေးတစ်ခုကလည်းတင်းဘွားကြီးကိုဇောက်ထုံးဖို့မျိုးဖြစ်သွားပါစေလိမ့်မယ်။အကြောင်းကြောင့် OK ဆိုပြနေပြီဆိုကမှအရေးကြီးဆုံးဟာကိုလုပ်ဖို့မေးသွားတဲ့အခါခေါ်တော့ကတော့အိမ်ပြေမှုလူပါပဲ။ရောက်လာတာကတော့ဖြက်စည်းသမားဖြစ်နေခဲ့ပါလိ။ဒီလိုဝင်ဆောင်မှုပြပြတိမ်မွေးတဲ့ဒယ်လီမျိုးကိုတော့ 5 star မပေးရရင်မနေနိုင်အောင်ပါပဲတော့ကားလီကဘောကရေခဲတွေကိုတခြားနေနဲ့ခွာနိုင်ပေမဲ့ဒီလူကတော့ရေနွေးသုံးခွာခဲ့ပါလိမ့်သူမကွဲအောင်လုပ်လို့ရခဲ့ပါလိမ့်ထားမဲ့မလုပ်ခဲ့ပါဘူးဘာလို့လဲဆိုတော့ तू အစ်စ်လိုချင်လို့ပါပဲအပြင်လဲထွက်ချင်တဲ့နေလောင်မှာလဲကြောက်တယ်ဇန်ခရင်လဲမဝင်နိုင်ဘူးဆိုရင်တော့ budget သက်သာထဲကဒါလီ install ကြံပါသေးတယ်ဒီလိုပြမျိုးကြုံလာခဲ့တော့အလုပ်ပြုတ်မဲ့ရေးထက်ဒီဘူးတွေပြန်စီရမဲ့ရေးကိုပဲထိုင်ပြီးတော့စိတ်ညစ်နေရမှာပါဘာအတားထိမှမတက်ပဲခက်တီတင်ချလာရတဲ့ကားသမားရဲ့တက်တီကိုတော့ထိုင်မဲ့ရှေခွာမလားအောင်ခံပိုင်လို့မတည်ဟုံးရဲ့ဆိုပြီးတော့နေရင်ပိတ်အုပ်ရမှာတော်တော်လေးကိုလမ်းပြောင်းနေပါပြီ။ဖြစ်ကျင်တယ်ဖြစ်ပြက်ကျင်တယ်ပြက်ဆွဲလောကဒဏ်အကြောင်းလက်တွေ့တုပ်ပြာသွားခဲ့တာပဲဖြစ်ပါတယ်။နှင်းကျစွာကျွန်တော်ထင်းနေတော့ကြည့်ပြောစရာမကောင်းနိုင်ပါဘူး။ကားကောင်းသားကြီးဝယ်ထားပေမဲ့အပေါက်ကိုချက်ချင်းမဖောက်ထားတဲ့အခါဒီလိုအသေးကွဲတာတက်ဆိုးတဲ့နာကျင်မှုမျိုးကိုကြုံရပါလိမ့်မယ်။ဘာမှယုံကြည်နဲ့မဆုပ်ကိုင်တဲ့ကြောင်းတင်ပေးလိုက်တဲ့ခိုက်တက်ပေါ့။ငနေခင်မာမှာတော့မျက်နှာငယ်လေးနဲ့ပြူးပြူးကြောင်တော်ဖြစ်နေရှာပါလိမ့်။အလုပ်စင်းတဲ့ကဘာကျော်ဆိုတော်လေးကလိုက်ဖြော်ပြမှုကိုကိုယ်တိုင်ကိုကြားကြည့်ရှုနေနိုင်ပါပြီ။ဘူးကူကိုပွေလို့တောင်းမပွေလာတဲ့ခါဇိုတင်းကြီးမလုံးမိပါစေနဲ့ဒါထောင်ချောက်တစ်ခုလည်းဖြစ်နေနိုင်ပါလိမ့်ဥမာဒီမဲကလေးကိုသင်္ကန်းသာယူသင့်ပါလိမ့်ကျွန်တော်အနေနဲ့ငငယ်တော့ကလက်မဲကြီးကြုံကြတဲ့ရင်းနှီးမိသားဖြစ်မှာပါဒီခေါက်မှာတော့လက်မဲကြီးမဟုတ်ပဲမျက်နှာစိမ်းကြီးနဲ့မိတ်ဆက်ပေးခြင်းပါလိမ့်ဆောင်းရင်းရေမချိုးပဲအလုပ်ကိုထွက်လာခဲ့ပေမဲ့ကိုစောင်းနိုင်ကရေအတင်းချိုးစီခြင်းတဲ့ခါလေသားနေလေးမှာအခုလိုမင်္ဂလာရှိတဲ့ဖြစ်ပျက်လေးကြောင့်လမ်းသွားလမ်းလာတွေကတော့တော်တော်လေးကိုဝမ်းသာနေကြမှာပါဒီလိုလေးဆုံးနေလိုက်ပါကြီးစုပေးအတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်နေ့မှလည်းတစ်တစ်တော့တင်ဆက်မှုတွေကိုမရိုးရလျောင်ယူဆောင်လာပေးအောင်ပါမလို့ channel လေးကို subscribe လုပ်ထားမှမေ့ပါနဲ့နော်ဒီတော့ season လေးကိုဒီလောက်နဲ့ပဲရနာလိုက်ပါစီခင်ဗျာ